မင်္ဂလာပါဆရာမ အေးထိုင် ဟုတ်ဆရာမဒုတ်ကြီးနဲ့ အေးနင်တို့စကားနားမထောင်ရရိုက်ဖို့လေ ဆရာမလောက် ဟုတ်လေရော တိဦးဆရာမအဲ့ကောင်လေးဒီမှာကျူရှင်နောက်ကြမယ်ပြောတာပဲ နင်တို့တွေကအမြဲတမ်းအဲ့တိုင်းပဲအနည်းအောင်ဟာတွေရောပြီးပြီလား ပြီးသေးဆရာမကြီးအဲ့ညာရီဘာမှဖြစ်ဘူးမနားမလဲဘူးလေနားမလဲဘူးတိမလားဘာဟိုမိန်းကလေးကြောင့်နေကြဘယ်လိုလုပ်ပြီးဟိုအတွေ့အကြုံမှမရှိအောင်လို့နားမလဲ ဟဲ့ဘာမှခက်လို့လဲနင်ကလည်းငါမနေ့ကတခြားတင်းပေးလိုက်တဲ့ဟာကို ကျွန်တော်ကြောက်သွားဘောဒီကျွေးတယ်ဘောဒီကျွေးဝယ်တော့ ဟေးနင်ကဘာဖြစ်ဘူးဟာစားတခြားလိုက်တော့ ဘောကျွေးညမကျူရှင်စောစစ်မေးပါဘောလုံးကန်နေတယ်ဟိုကောင်လေးချင်းတော့ ဟဲ့နင်ကစားမမပြီးသေးပဲနဲ့ဘယ်လိုလုပ်ကွာဖြစ်လို့ရမှာလဲ